င်ကျေးမှုတွေကုလူခဲ့တဲ့တကောင်းမျိုးတော်တကောင်းမျိုးတော်ဆိုတာမြန်မာတွေအတွက်ရှေးအကြဆုံးနဲ့အရေးကြီးဆုံးမျိုးတော်တစ်ခုဖြစ်ပါတယ်ဒဏ္ဍာရီတွေပုံမြင်တွေများစွာပေါက်ဖွားခဲ့တဲ့နေမည်လေးဖြစ်ပါတယ်မြန်မာလူမျိုးတွေဟာမြန်မာအစတကောင်းကားဆိုပြီးမြန်မာလူမျိုးတွေရဲ့အစအဦးဆုံးမျိုးတော်ဖြစ်သတ်မှတ်ထားကြပါတယ်တကယ်တော့တကောင်းမျိုးတော်ဟာရှေးဟောင်းပြည်လူမျိုးတွေရဲ့မျိုးတော်လည်းဖြစ်ပါတယ်ငငယ်တုန်းကကြားရတဲ့ပုံမြင်တွေဖြစ်တဲ့ဗဘဲမောင်တင့်တဲ့ကញ្ញာစာကြီးကញ្ញာစာငယ်မောင်ပေါက်ချိုင်းစူလာတမဝမဟာတမဝစတဲ့ပုံမြင်တွေဟာတကောင်းကိုအခြေပြုပြီးပေါ်ပေါက်ခဲ့တာပါဒါကြောင့်တကောင်းမျိုးတော်ဆိုတာကလေးတွေနဲ့မစိမ့်တဲ့နာမည်တစ်ခုဖြစ်ပါတယ်တကောင်းမျိုးတော်ဟာမန္တလေးတိုင်းတပိတ်ချင်းမြို့နယ်ထဲမှာရှိပါတယ်ဧရီမြစ်ရဲ့အရှိဘက်ကမ်းမှာတည်ရှိပြီးမန္တလေးမြို့နဲ့128မိုင်အကွာအဝေးမှာရှိပါတယ်။တကောင်းမြို့တော်ကိုတမိုင်းမတင်မီခေတ် 850 BCE မှာတည်ထားခဲ့တယ်လို့မှန်တမ်းရာဇဝင်မှာရေးသားခဲ့ပါတယ်။ဗုဒ္ဓမမှုဖွားခင်ကတည်းကတကြတာကီဝေမြို့နယ်တွေကပိလဝတ်ပြည်ကရွှေ့ပြောင်းလာခဲ့တယ်လို့ဆိုပါတယ်။ဒါကိုတမိုင်းပညာရှင်တွေအငင်းပွားကြပြီမဲ့မြမတမိုင်းမှာတော့အလွန်အရေးပါတဲ့မြို့တစ်မြို့ဖြစ်တာသိကြပါတယ်မိဘများစကားရသွားပါများခီးရောက်မအိပ်မနေအသက်ရှည်ဆိုတဲ့စကားကြီးသုံးခုကိုလက်ခံထားပြီးငကားကြီးကိုအနိုင်ရခဲ့တဲ့မောင်ပေါက်ချိုင်းပုံပြင်မင်းမာဂရီနတ်လို့အိမ်တွေမှာကိုးကွယ်ကြတဲ့ဗဘဲမောင်တင့်တဲ့နဲ့နှမတော်တို့ရဲ့ဝမ်းနည်းစရာပုံပြင်မျက်စိမမြင်မဲမွေးလာလို့ဧရာဝတီမြစ်ထဲဖောင်နဲ့မျောချခဲ့တဲ့စူလာတမဝမဟာတမဝညီနောင်စတဲ့ပုံမြင်တွေဟာကလေးငယ်တို့ရဲ့နားထဲမှာကြာဝူးနေကြပုံမြင်တွေဖြစ်ပါတယ်ထူးခြားတာကတော့140ခုနှစ်200ရာစုလောက်မှာဂရိပထဝီဆရာကြီးတောလမီရဲ့မြေပုံမှာတကောင်းမျိုးတော်ကိုဖော်ပြနိုင်ခဲ့တယ်လို့ပြောကြပါတယ်မြမရှေးဟောင်းမျိုးတော်တွေအတွက်အရေးကြီးတဲ့တမိုင်းတစ်ခုဖြစ်ပါတယ်ပြူလူမျိုးတွေရဲ့ယဉ်ကျေးမှုထွန်းကားခဲ့တဲ့ပထမထောင်စုနှစ်အတွင်းမှာအိန္ဒိယနိုင်ငံလည်းဖြစ်အမြဲတမ်းလည်းစစ်ဖြစ်တတ်တဲ့နိုင်ငံကနန်ကြောင်နိုင်ငံဖြစ်ပါတယ်။နန်ကြောင်နိုင်ငံကဒီနေ့ခေတ်ယူနန်နယ်မှာရှိပါတယ်။နန်ကြောင်နိုင်ငံအပြီးဒါလီနိုင်ငံတော်နဲ့လည်းဆက်ပြီးအိန္ဒိယနိုင်ငံဖြစ်ခဲ့ပါသေးတယ်။ပြူမျိုးနိုင်ငံအတော်များများဟာနန်ကြောင်တွေရဲ့ဝင်ရောက်တိုက်ခိုက်ခြင်းတန်ကိုခံခဲ့ရပါတယ်။တန်မင်းဆက်တရုတ်မှတ်တမ်းအရာပြူလူမျိုးတွေဟာမြို့ပြ၁၈မြို့ရှိပြီးမြို့ရိုးတတိုင်းရှိတဲ့မြို့၉မြို့ရှိတယ်လို့ဆိုပါတယ်မြို့ရိုးရှိတဲ့မြို့ပြ9နိုင်ငံလောက်ကိုတူးဖော်တွေ့ရှိပြီးပါပြီဒီကောင်းမြို့ကိုအညာပကန်းလို့လည်းခေါ်ကြပြီးတူးဖော်ကြည့်တဲ့အခါကြောက်ခစ်တဲ့လက်ရပစ္စည်းတွေလည်းရှာဖွေတွေ့ရှိတဲ့အတွက်လူသားတွေတမိုင်းမတင်မီခေတ်နှစ်ပေါင်းများစွာကလေးကစူဝေးနေထိုင်ခဲ့ကြတယ်ဆိုတာသိနိုင်ပါတယ်။ပုဂံခေတ်မှာလည်းအနောထာတီထောင်ခဲ့တဲ့ကင်းမြို့တွေထဲမှာတကောင်းမြို့ပါဝင်ပါတယ်။ဒါကြောင့်အရေးပါတဲ့မြို့တစ်မြို့ဖြစ်နေခဲ့ပါတယ်။73ရာစုအကုံလောက်မှာတရုတ်ဧကရစ်ဂူလိုင်ခန်ကနေရာဒေသတွေအကြောင်းမှတ်တမ်းတင်တဲ့ခီးစဉ်အတွက်အီတလီကုန်သည်ကြီးမာကိုပိုလိုလွှတ်ခဲ့ပါတယ်။မာကိုပိုလိုဟာတကောင်းမျိုးကိုလည်းရောက်ရှိခဲ့တယ်လို့ယူဆရပါတယ်။တကောင်းမျိုးတော်ဟာလက်ရှိတရုတ်နိုင်ငံယူနန်ပြည်နယ်နဲ့ဘင်္ဂလားဒေ့ရှ်တို့ရဲ့ဂျာကကုံသွယ်ရေးမျိုးဖြစ်တည်ရှိခဲ့ပါတယ်။ ERI မြစ်စင်တလျှောက်ကုံသွယ်ရေးချင်းတွင်းမြစ်ကိုဖြတ်ပြီးမနီပူရာနဲ့ကုံသွယ်ရေးတွေထွန်းကားခဲ့ပါတယ်။တကောင်းမျိုးတော်ဝင်းကျင်ဟာတဘာဝထွက်ကုန်နဲ့တန်ဇာတာတွေကျွယ်ဝပြီးကြောက်ခက်ကြေးခက်သမိုင်းမတမီခင်းနဲ့မြေမောက်ခေတ်အထိလူမှုအဖွဲ့အစည်းအမျိုးမျိုးရှင်သန်နေထိုင်ခဲ့ကြတဲ့ရှေးဟောင်းနေမြေတခုဖြစ်ပါတယ်။တိုင်းရင်းသားပေါင်းစုံဆက်ဆက်ပြီးဆက်သွယ်ရေးအချက်အချာကြတဲ့နေရာမှာတည်ရှိပါတယ်။ဒီကောင်မျိုးတော်ဟာယဉ်ကျေးမှုတွေကူးလူပေါင်းစုံပြီးတဲ့နေရာတခုဖြစ်ခဲ့သလို
တမိုင်းနဲ့ယဉ်ကျေးမှုအတွက်မဖြစ်မနေသိရှိထားတဲ့မျိုးတစ်မျိုးလည်းဖြစ်ပါတယ်